သိမကြခင်လုံခဲ့တဲ့တပတ်သေးကမှရေးပြီးတော့ကျွန်တော် online မှာတင်ပြတဲ့အချက်ကပြပါပဲကျွန်တော်စတင်လိုက်တဲ့အချက်ကပြလေးသဘောတင်ပြပါမယ်ဆိုပြီးတော့ကျွန်တော်ရေးပြတဲ့ကပြလေးတင်ပြလိုက်ပါအဲ့တော့ခုနကလက်ချက်သူနှစ်ယောက်ပြီးတာနဲ့ဝေးသွားတဲ့အကြောင်းပါပဲအခုလက်ချက်သူနှစ်ယောက်ဝေးသွားတဲ့အကြောင်းပါအကြောင်းကအတူတူပါပဲကပြမျိုးစားအချက်ကပြပါဒါပေမဲ့ဘာတွေကွာသွားလဲဆိုတော့အထောင်ကြီးတယ်ကောင်းစဉ်ကဝေးနေရင်ဤကောင်းစဉ်ဝေးနေရင်ဤလူဟန်တော့မဖြစ်ဘူးတိရွတ်တွေ့ပြန်ဖြစ်နေတဲ့အချိန်ချစ်လို့မဆုံးဘူးအငုံတွေတွေ့တွေ့ကြနေတဲ့အချိန်တိမ်နေလည်းမပြစီစာတွေရုပ်ဆိုးအပုတ်သွန်းထောင်းထောင်းနဲ့မင်းကောင်းကဆံွယ်နုတယုတရထွေးပွင့်ဘယ်စိတ်နဲ့များမွေး၍ပြောနိုင်ကြပါမလဲဝေးဝေးရမှာဘုံအာယုံတစ်ခုတည်းနဲ့ငါတို့လွမ်းနေလို့လဲမဖြစ်ဘူးချစ်နေလို့လည်းမဆုံးဘူးအငုံတွေအငုံတွေအငုံတွေကျွေကျွေကျွေကြနေတယ်